ပရိသတ်တို့အားလုံးပဲမင်္ဂလာပါ Daily English in Burmese Channel ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဒီကနေ့မှာတော့နေ့စဉ်ဘဝမှာတကယ်ကိုအသုံးများတဲ့အင်္ဂလိပ်စကားပြောဝါကျများအပိုင်း1ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်အစီအစဉ်လေးမစတင်ခင်မှာကျမတို့ရဲ့ YouTube Channel လေးကို Subscribe လေးပြုလုပ်ပေးခဲ့ပါအောင်နော်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်ဖို့ဘေးနား Notification ခေါင်းလောင်းလေးကိုလည်းနှိပ်ခဲ့ပေးပါအောင်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကြည့်ဒါဆိုရင်တော့သင်ခန်းစာကိုအခုပဲစလိုက်ရအောင်ပါTalk the talk and walk the walk. ပြောလဲပြောပြီးရင်ပြောတဲ့အတိုင်းလေးလုပ်ပေါ့ Talk the talk and walk the walk. ပြောလဲပြောပြီးရင်ပြောတဲ့အတိုင်းလေးလုပ်ပေါ့ The politician talks the talk, but he doesn't walk the walk. နိုင်ငံရေးသမားဟာအပြောဝဲရှိတာတကယ်လက်တွေ့မလို့ The politician talks the talk, but he doesn't walk the walk. နိုင်ငံရေးသမားဟာအပြောဝဲရှိတာတကယ်လက်တွေ့မလို့ It serves him right. ဒီကောင်အဲ့လိုထီမှာကောင်းတယ်သူနဲ့ထိုက်တန်နေခံရပါစေ It serves him right. ဒီကောင်အဲ့လိုထီမှာကောင်းတယ်သူနဲ့ထိုက်တန်နေခံရပါစေ Take it with a pinch of salt. နည်းနည်းချင်းချင်းပြီးမှယုံပေါ့ Take it with a pinch of salt. နည်းနည်းချင်းချင်းပြီးမှယုံပေါ့ Take what he said with a pinch of salt. သူပြောတာကိုချင်းယုံမှာပိုပြောတတ်တဲ့အကျင့်ရှိလို့ Take what he said with a pinch of salt. သူပြောတာကိုချင်းယုံမှာပိုပြောတတ်တဲ့အကျင့်ရှိလို့ Let me cut to the chase. တွယ်ဝိုင်းမနေပဲတဲ့တဲ့ပဲပြောတော့မယ် Let me cut to the chase. တွယ်ဝိုင်းမနေပဲတဲ့တဲ့ပဲပြောတော့မယ် Has the cat got your tongue? မင်းဘာမှမပြောနိုင်ဘူးလားပြောအောင်လေဘာကြောင့်နှုတ်ပိတ်နေရတာလဲ Has the cat got your tongue? မင်းဘာမှမပြောနိုင်တော့ဘူးလားပြောအောင်လေဘာကြောင့်နှုတ်ပိတ်နေရတာလဲ A penny for your thoughts? တိတ်လာကြည့်လားဘာတွေစဉ်းစားနေရလဲ A penny for your thoughts? တိတ်လာကြည့်လားဘာတွေစဉ်းစားနေရလဲ Are you sure? I'm positive. မင်းသိကြရဲ့လားတိတ်သိကြတာပေါ့ Are you sure? I'm positive. မင်းသိကြရဲ့လားတိတ်သိကြတာပေါ့ I will do it right away. အဲ့ဒါကိုခုချက်ချင်းပဲလုပ်လိုက်ပါမယ် I will do it right away. အဲ့ဒါကိုခုချက်ချင်းပဲလုပ်လိုက်ပါမယ် Don't while away your time. အချိန်တွေကိုဟိုလိုလိုဒီလိုလိုနဲ့မဖြုံးတီးပါနဲ့ Don't while away your time. အချိန်တွေကိုဟိုလိုလိုဒီလိုလိုနဲ့မဖြုံးတီးပါနဲ့ Stop fooling around. ယူတူတူပေါ်တော်တော်လုံးနေတာရက်တော့ Stop fooling around. ယူတူတူပေါ်တော်တော်လုံးနေတာရက်တော့ We had a whale of a time on the trip. ခရီးထွက်တာအရန်ကိုပြောခဲ့ကြတယ် We had a whale of a time on the trip. ခရီးထွက်တာအရန်ကိုပြောခဲ့ကြတယ် He is in a good mood. သူစိတ်ကောင်းဝင်နေရဲ့ He is in a good mood. သူစိတ်ကောင်းဝင်နေတယ် He is in a mood. သူစိတ်ဆိုးနေရဲ့ရာသီဥတုသိပ်မကောင်း He is in a mood. သူစိတ်ဆိုးနေတယ်ရာသီဥတုသိပ်မကောင်းဘူး Blame it on me. ငါကြောင့်လို့သာအပြစ်ပုံချလိုက်ပါ Blame it on me. ငါကြောင့်လို့သာအပြစ်ပုံချလိုက်ပါ He didn't recognize me. သူငါ့ကိုတွေ့တော့မမှတ်မိဘူး He didn't recognize me.
ငါ့ကိုတွေးတော့မမှတ်မိဘူး Have you been keeping busy? အလုပ်တွေများနေရလား Have you been keeping busy? အလုပ်တွေများနေတာလား You got me there. ငါမသိဘူး You got me there. ငါမသိဘူး Nose to the grindstone. အလုပ်စူးစမ်းပြီးဆက်လုပ်လိုက်ကြရအောင် Nose to the grindstone. အလုပ်စူးစမ်းပြီးဆက်လုပ်လိုက်ကြရအောင် All work, no play. တစ်ချိန်လုံးအလုပ်ပဲလုပ်နေရအပန်းဖြေချိန်မရ All work, no play. တစ်ချိန်လုံးအလုပ်ပဲလုပ်နေရအပန်းဖြေချိန်မရ Thank heavens it's Friday. တောက်ကြနေမှုတော်သေးရပေါ့ Thank heavens it's Friday. တောက်ကြနေမှုတော်သေးရပေါ့ That's one job I wouldn't do. ဒါမျိုးအလုပ်တော့ဘယ်သူလာခိုင်းခိုင်းမလုပ်ဘူး That's one job I wouldn't do. ဒါမျိုးအလုပ်တော့ဘယ်သူလာခိုင်းခိုင်းမလုပ်ဘူး The gloves are off now. လက်ဝဲအိတ်တွေချွတ်လိုက်ပြီးတကယ်ကိုအသေးစောနေကြပြီ 24. The gloves are off now. လက်ဝဲအိတ်တွေချွတ်လိုက်ပြီးတကယ်ကိုအသေးစောနေကြပြီ That sounds awesome. အခုပြောလိုက်တာလေးအရန်ကောင်းပါတယ် That sounds awesome. ခုပြောလိုက်တာလေးအရန်ကောင်းပါတယ် Rumor has it that he was fired. သူအလုပ်ပြုတ်သွားတယ်လို့ကောလာဟာလပြောကြတာပဲ Rumor has it that he was fired. သူအလုပ်ပြုတ်သွားတယ်လို့ကောလာဟာလပြောကြတာပဲ That's just hearsay. မယုံပါနဲ့ကောလာဟာလတွေပါ That's just hearsay. မယုံပါနဲ့ကောလာဟာလတွေပါ Don't get me wrong. ငါ့ကိုတလွဲမထင်ပါနဲ့ Don't get me wrong. ငါ့ကိုတလွဲမထင်ပါနဲ့ What nonsense. ပောက်ကရတွေ What nonsense. ပောက်ကရတွေ What a ridiculous idea. ကြံကြံဖန်ဖန်မဖြစ်နိုင်တာကွာ What a ridiculous idea. ကြံကြံဖန်ဖန်မဖြစ်နိုင်တာကွာ The phone is ringing. Answer it. ဖုန်းလာနေရဲ့ကိုင်းလိုက်ပါ The phone is ringing. Answer it. ဖုန်းလာနေရဲ့ကိုင်းလိုက်ပါ Please don't hang up on me. ငါပြောလို့မပြီးသေးခင်ဖုန်းမချသွားပါနဲ့ Please don't hang up on me. ငါပြောလို့မပြီးသေးခင်ဖုန်းမချသွားပါနဲ့ You can't force me to do it. မင်းငါ့ကိုအတင်းကျပ်ခိုင်းလို့မရဘူး You can't force me to do it. မင်းငါ့ကိုအတင်းကျပ်ခိုင်းလို့မရဘူး I think he's got the message. ငါတို့ဘာဆိုလို့လဲဘာပြောချင်လဲဆိုတာသူသိသွားလောက်ပြီအရေးရောင်ပြနေတာသဘောပေါက်သွားပြီ I think he's got the message. ငါတို့ဘာဆိုလို့လဲဘာပြောချင်လဲဆိုတာသူသိသွားလောက်ပြီအရေးရောင်ပြနေတာသဘောပေါက်သွားပြီ My point exactly. ကျွန်တော်ဆိုလိုတာပြောချင်တာအဲ့ဒါအတိအကျပဲ My point exactly. ကျွန်တော်ဆိုလိုတာပြောချင်တာအဲ့ဒါအတိအကျပဲ Why is he so thick? ဒီကောင်ထူပိန်းလိုက်တာ Why is he so thick? ဒီကောင်ထူပိန်းလိုက်တာ You must come to our wedding. ဒို့မင်္ဂလာဆောင်မင်းလာရမယ်နော်လုံးဝညင်းလို့မရဘူး
You must come to our wedding. တို့မင်္ဂလာဆောင်မင်းလာရမယ်နော်လုံးဝညင်းလို့မရဘူး Been there, done that. ဒါရီလောက်ဖူးလို့ရိုးနေပြီရှင်ကြီးဝမ်းလဲဝင်ခဲ့ပူပြီရှင်ငယ်ဝမ်းလဲဝင်ခဲ့ပူပြီ Been there, done that. ဒါမျိုးတွေလောက်ဖူးလို့ရိုးနေပြီရှင်ကြီးဝမ်းလဲဝင်ခဲ့ပူပြီရှင်ငယ်ဝမ်းလဲဝင်ခဲ့ပူပြီ You and I have been together through thick and thin. မင်းနဲ့ငါအေးတူပူများနေခဲ့ကြတာ You and I have been together through thick and thin. မင်းနဲ့ငါအေးတူပူအမျှနေခဲ့ကြတာ I hate fair weather friends. တာပေါင်းညာစားတွေကိုမုန်းတယ် I hate fair weather friends. တာပေါင်းညာစားတွေကိုမုန်းတယ် The plot thickens. ဆက်ရှိန်မြင့်လာပြီပိုရှုပ်ထွေးခက်ခဲနက်နဲလာပြီ The plot thickens. ဆက်ရှိန်မြင့်လာပြီပိုရှုပ်ထွေးခက်ခဲနက်နဲလာပြီ It's anybody's guess. အဖြေကိုဘယ်သူမှတေးသေးချာချာမသိနိုင်ပါ It's anybody's guess. အဖြေကိုဘယ်သူမှတေးသေးချာချာမသိနိုင်ပါ Just go with the crowd. အများမိုးခါရီတောက်တယ်လို့အများလှုပ်တယ်လို့ Just go with the crowd. အများမိုးခါရီတောက်တယ်လို့အများလှုပ်တယ်လို့ It's music to my ears. နဝင်ပြန်ရှိလိုက်တာကြားကျင်နေတဲ့တာရတဲ့သတင်းစကားလေး It's music to my ears. နဝင်ပြန်ရှိလိုက်တာကြားကျင်နေတဲ့တာရတဲ့သတင်းစကားလေး Be cool and calm. စိတ်အေးချမ်းချမ်းထားပါ Be cool and calm. စိတ်အေးအေးချမ်းချမ်းထားပါ Don't lose your temper. ဒေါသမထွက်မိစေနဲ့ Don't lose your temper. ဒေါသမထွက်မိစေနဲ့ What a coincidence. တိုက်ဆိုင်လိုက်တာ What a coincidence. တိုက်ဆိုင်လိုက်တာ I can read your mind. မင်းစိတ်ထဲမှာဘာရှိရဲဘာစဉ်းစားနေရဲဆိုတာငါသိရဲ့ I can read your mind. မင်းစိတ်ထဲမှာဘာရှိရဲဘာစဉ်းစားနေတယ်ဆိုတာငါသိရဲ့ You can read my mind. ငါဘာကြွေးနေရဲဆိုတာမင်းသိရဲ့ You can read my mind. ငါဘာတွေးနေတယ်ဆိုတာမင်းသိရဲ့ I'll be back soon. ခဏလေးနေရင်ပြန်လာခဲ့မှာပါ I'll be back soon. ခဏလေးနေရင်ပြန်လာခဲ့မှာပါ Don't take anything for granted. ဘာမှတော့အပိုင်မတွက်ထားနဲ့ Don't take anything for granted. ဘာမှတော့အပိုင်မတွက်ထားနဲ့ So far, so good. အခုထိတော့အားလုံးကောင်းပါတယ် So far, so good. ခုထိတော့အားလုံးကောင်းပါတယ် Things didn't turn out as expected. ထင်ထားသလိုတွေဖြစ်မလာဘူး Things didn't turn out as expected. ထင်ထားသလိုတွေဖြစ်မလာဘူး Life is full of surprises. ဘဝမှာအံ့အားသင့်စရာတွေများတာ Life is full of surprises. ဘဝမှာအံ့အားသင့်စရာတွေများတာ Let me give you a hand. ငါမင်းကိုကူညီပြစေ Let me give you a hand. ငါမင်းကိုကူညီပြစေ Many hands make light work. အားလုံးဝိုင်းလုံးလိုက်ကြတော့လွယ်ကူစွာအလုပ်ပြီးတာပေါ့
Many hands make light work. အားလုံးဝိုင်းလုံးလိုက်ကြတော့လွယ်ကူစွာအလုပ်ပြီးတာပေါ့ I was reluctant to ask for your help. ကိုညီတောင်းဖို့အားနာနေတာ I was reluctant to ask for your help. အကူညီတောင်းဖို့အားနာနေတာ Those two are as different as chalk and cheese. စီနဲ့ရီလို့ကြွားတယ်ဘလို့မှမတူ Those two are as different as chalk and cheese. စီနဲ့ရီလို့ကြွားတယ်ဘလို့မှမတူ I have very little time. အချိန်နည်းနည်းပဲရတယ် I have very little time. အချိန်နည်းနည်းပဲရတယ် It's not the decision I take lightly. လွယ်လွယ်နဲ့ချားတဲ့ဆုံးဖြတ်ချက်မဟုတ်ပါဘူး It's not the decision I take lightly. လွယ်လွယ်နဲ့ချားတဲ့ဆုံးဖြတ်ချက်မဟုတ်ပါဘူး The secret is out. သူ့ဝက်ချက်ပေါက်ကြားသွားပြီ The secret is out. သူ့ဝက်ချက်ပေါက်ကြားသွားပြီ You can't trust him. မင်းသူ့ကိုယုံလို့မရဘူး You can't trust him. မင်းသူ့ကိုယုံလို့မရဘူးဒီကနေ့မှာတင်ဆက်ပေးခဲ့တဲ့အကြောင်းအရာကတော့နေ့စဉ်ဘဝမှာတကယ့်ကိုအသုံးများတဲ့အင်္ဂလိပ်စကားပြောဝါကျများအပိုင်းတစ်ကိုပရိသတ်တို့အားလုံးနားဆင်မှုအတွက်တင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်ရက်တွေမှာလည်းသင်ခန်းစာအသစ်တွေကိုတင်ဆက်ပေးမှာဖြစ်လို့ကျမတို့ရဲ့ YouTube Channel လေးကို Subscribe လုပ်ပေးခဲ့ပါအောင်နော်နားဆင်ပေးခဲ့ကြတဲ့ပရိသတ်တို့အားလုံးကိုကျေးဇူးထူးပဲတင်ပါတယ်